ဒီနေ့ရန်ကုန်မြို့ Fortune Plaza Happy COVID Center မှာ management team medical team နောက် volunteer များနောက်ပြီးတော့ office staff တွေ IT support တွေနောက်ပြီးတော့လူနာတွေဒီနေ့တွေ့ဆုံတာဘုံအနေနဲ့အများကြီးဝန်တာပါတယ်အထူးသဖြင့်ဒီလို pressure များတဲ့အချိန်ကာလမှာကိုယ့်ရဲ့ emotion ကိုဘယ်လိုခိုင်းထွဲမယ်ဆိုတော့အဲ့ဒါလေးဘုံအဓိကပြောချင်ပါတယ်ဒီနေ့ Fortune Plaza Happy COVID Center ကိုအဓိကထားပြီးတော့စကားပြောရဲဆိုရင်အခုပြောရဟာကpressure များတဲ့စိတ်ဖိစီးမှုများတဲ့တခြား center တခြားစေုံတွေအတွက်ပါပါတယ်။နောက်ဝေပါကီတို့ရောင်စေုံကြီးတို့ထောင်းကလာစေုံတို့နောက်ပြီးတော့ဖောင်ကြီးတို့air center တို့နောက်ပြီး air center တို့အခုဘုံပြောတဲ့ message ကအကုန်လုံး applicable ဖြစ်ပါတယ်ဒီပရမဆုံးဘုံအဲ့ဒီ stress management ကိုမပြောခင်မှာမြင်ကွင်းကျဲမြင်ဖို့ရကဘာအရေးကြီးတာတုံးဆိုမြန်မာနိုင်ငံနဲ့ဘုံတို့ကကိုလူမျိုးကိုယဉ်ကျေးမှုကိုဘာသာဒါကိုအခြေခံပြီးတော့ဒီကိုဗစ်ကပ်ရောဂါကြီးကိုကင်တွယ်နေကြတာပါတိုက်ခိုက်နေကြတာဒီလိုတိုက်ခိုက်နေတဲ့နေရာမှာဘုံအခုလောဆယ်အင်္ဂလန်မှာလည်းပဲတစ်စက်တစ်ပိုင်းနေနေတဲ့အခါကျတော့ဟိုမှာတို့ဘယ်လိုဒီကိုဗစ်ကိုဘယ်လိုကင်တွယ်ရဲဆိုတာဘုံသိပါတယ်ဒီလို quarantine center မရှိပါဘူး quarantine center မရှိဘူး positive ဖြစ်ပြီးဆိုရင်မြန်မာပြည်ကတော့ချက်ဒီ covid center ဒီ covid center ကိုလူနာတွေခေါ်ပြီးတော့ကုပေးတယ်နောက်ပြီးတော့contact tracing လုပ်တယ်ဟိုမှာကျတော့ contact tracing ကတော့လုပ်တယ်လုပ်ပြီးရင်ပါလုပ်ခိုင်းတယ်ဆိုအိမ်မှာပဲ quarantine self quarantine လုပ်ခိုင်းတယ်ဒီမှာကျတော့ဒီလို center တွေမှာထားပြီးတော့အလူရှင်တွေနောက်ပြီးတော့အစိုးရရောဒီလိုအကုန်ကြခံပြီးတော့အစအဆုံးစောင့်ရှောက်ပေးတာဒီဟာကျတော့ကပြားထဲမှာချားတဲ့အတိုင်းပေါ့ဘုံတို့ဖားတဲ့တော့မဘေးတာအန်ကိုခဲပန်လက်ပဲဆိုတဲ့အတိုင်းနော်ဂျာကုတ်ဂျာခဲရှိတဲ့ resources တွေကိုအကုန်လုံးဆွဲထုတ်ပြီးတော့โอเคအခုအပန်းနဲ့ဆုနေလို့ပါပြီ thank you နော်ဘုံတို့မြန်မာနိုင်ငံနေနေကြတော့ဥရောပနိုင်ငံနဲ့စာကြည့်တဲ့အခါမှာစီးပွားလည်းတစ်လောက်မကောင်းဘူးနောက်ပြီးတော့ဆေးဘက်ဆိုင်အရင်းမြစ်နေလည်းပဲတို့လောက်မရှိဘူး
ဒါပေမဲ့သူတို့ထက်ဘာဖြစ်တော့လုံနိုင်တော့ဆိုဒါအကုန်လုံးကဝိုင်းဝန်းပြီးတော့ဆောင်ရွက်ကြလို့အလူရှင်တွေရောအစိုးရရောတမရောရောနောက် volunteer တွေရောဆရာဝန်တွေရောသူနာပြုတွေရောအကုန်လုံးဝိုင်းပြီးတော့လုပ်ကြလို့အဲ့တော့တခြားနိုင်ငံနဲ့ရှင်ကြည့်တဲ့အခါမှာဒါကြီးအတိအသာကြီးပဲဒါကြီးအရင်တိတာတယ်နော်ဘုံမလို့မှာခရောင်းကအတန်နဲ့ဆုနော်ဘုံဘုံရှိညွန်းသွားတဲ့ကြပြလေးမဖေးတဲ့အန်ကိုကဲပန်းပန်လက်ပဲဆိုတာလိုင်းလုံးကြီးကတကယ်ကြီးပါတယ်အဲ့ဒီကြီးမားတဲ့လိုင်းလုံးတော့စီးပွားရေးဆိုင်ရာလိုင်းလုံးနောက်ပြီးတော့ကျန်းမာရေးဆိုင်ရာလိုင်းလုံးနောက်စိတ်ဖိစီးမှုဆိုင်ရာလိုင်းလုံးတွေအများကြီးပဲအဲ့ဒီလိုင်းလုံးတွေကြားထဲမှာဒီအလုပ်တွေကိုလုံနိုင်တဲ့ဒါနိုင်ငံအနေနဲ့ရောလူမျိုးအနေနဲ့ရောအရင်အကိုဂုဏ်ယူစရာကောင်းပါတယ်လို့ဘုံမပထမဆုံးမုဒိတာစကားပြောခြင်းတယ်ဒီလိုမုဒိတာစကားပြောပြီးတဲ့နောက်ပိုင်းမှာဘုံမတတိစကားပြောခြင်းတယ်ဒီတတိစကားတော့ဖာတော့ဆိုခဏနဲ့ချရင်ဘုံပြမဲ့video clip တခုပေါ့ဒါ TED Talk ကပါ ICU ထဲမှာဆေးကုတယ်ဗမောက်ခိုင်တယောက်ပါဒါတွေကကရုဏာအခြေခံတဲ့အလုပ်တွေပါလူနာရဲ့အသက်ကိုကယ်ဆယ်တဲ့အလုပ်ဆိုတော့ဒီတဲ့ကြီးမားတာတော့မရှိတော့ဘူးဒီတဲ့မုံမြတ်တာလည်းမရှိတော့ဘူးဒါပေမဲ့ဒီကရုဏာအခြေခံတဲ့မုံမြတ်တဲ့အလုပ်ကိုလုပ်နေတာတော့မှစိတ်တူတဲ့ခြင်းတွေရှိတယ်စိတ်ညစ်တဲ့ခြင်းတွေရှိတယ်တယောက်နဲ့တယောက်စကားပြောတဲ့အခါမှာလေသာမှားသွားတာတွေရှိတယ်တယောက်ကိုတယောက် negative အမြင်နဲ့ negative အတွေးနဲ့တွေးမိတာကြားချင်းလှုပ်မိတာတွေရှိတယ်ဘာဖြစ်လို့အဲ့လိုဖြစ်တတ်တုံးဆိုတော့အင်္ဂလိပ်စကားတစ်လုံးယူပြီးတော့ပြောတော့ burn out ဖြစ်လို့တဲ့ခြေကုန်လက်ပန်းချကိုဟာကိုခြေကုန်လက်ပန်းချတာကိုမသိပါတော့ဇောဝင်နေတဲ့ခါကျတော့ဒီလူနာတွေကိုစောင့်ရှောက်ခြင်းနဲ့စိတ်ဒီအလုပ်ကိုအောင်မြင်အောင်လုပ်ခြင်းနဲ့စိတ်ပြီးစေအောင်လုပ်ခြင်းနဲ့စိတ်ဒီစိတ်နဲ့လုပ်နေကြတဲ့ခါကျတော့ကိုရဲ့စိတ်ခံစားမှုပိုင်းဆိုင်ရာကျန်းမာရေး emotional health ကိုသတိမထားမိပါဘူးဒါကြောင့်ဒီတစ်ခုတော့ဘုံဘုံသတိပေးခြင်းဟဲ့အလုပ်တဲ့အခါမှာစိတ်တူလာပြီဆိုရင်အဲ့ဒီစိတ်တူလာလေကသူက signal ပဲသူက signal ပဲသူကဘလို့ပြောမှာတော့ယထာအလံပြသလိုပေါ့ယထာရောက်တော့မယ်ယထာရောက်လာတော့မယ်ဒေါသဆိုတဲ့ယထာ negative thinking ဆိုတဲ့ယထာရောက်လာတော့မယ်အဲ့ဒီကရောက်မလာခင်မှာဘာလို့မှာတော့ဆိုတော့အဲ့ဒီ flag တွေ့တာနဲ့အဲ့ဒီအလံတွေ့တာနဲ့ mindfulness လို့ခေါ်တဲ့တတိတရားလေးနဲ့ကိုယ့်ရဲ့ emotion ကိုလက်ခံလိုက်ပါဒီမှာငါစိတ်ကပင်ပန်းနေပြီစိတ်ကတူနေပြီဘာဖြစ်လို့တော့ဆိုတော့စိတ်တူလိုက်လေတိုးတဲ့စိတ်ကသူကဒီတိုင်းမနေပါဘူးတွေးတဲ့လူကိုသူက blame လုပ်ခြင်းနဲ့တွေးတဲ့လူကိုသူကအပြစ်ပြောခြင်းနဲ့အပြစ်ပြောပြီးတော့ကို victim လို့ယူဆတာကိုတရားခံလို့ယူဆတရားခံမဟုတ်လေvictim ဒီလိုပေါ့နော်တစားခံလို့ယူဆတာအဲ့လိုသွားပြီးတော့မြင်တာအဲ့လိုမြင်တဲ့ခါကျတော့ victimization ဆိုတာကိုအင်္ဂလိပ်လိုပြောရင်တော့ besiege mentality ဆိုတာ besiege mentality ဆိုတော့တခြားလူကိုအစမပြေအောင်ပဲလုံနေတဲ့ပုံစံမျိုးအဲ့ဒါမျိုးသွားမြင်တတ်တယ်အဲ့ဒါမျိုးသွားမြင်နေဆိုရင်ကိုခဏလေးအနားယူလိုက်2မိနစ်အနားယူလိုက်အဲ့ဒါလို့ကို2မိနစ်အနားယူပြီးတော့ဝင်လေထွက်လေကြည့်ပေးပါ calm down လုပ်ပေးပါ calm down လုပ်အမယ်ကိုတည်ငြိမ်အောင်လုပ်ပေးရမယ်2မိနစ်ဆိုတာဘယ်နေရာမဆိုရတယ်
အခုပြမဲ့ဗီဒီယိုကလစ်ကဗမောခါကြီးကတော့သူကစက္ကန့်40ပဲစက္ကန့်40နဲ့ကိုရတယ်ကိုယ့်အကို calm down လုပ်ဖို့ ICU ထဲမှာပဲဖြစ်ဖြစ်အပြစ်မှာပဲဖြစ်ဖြစ်အဲ့လို calm down လုပ်ပြီးပြီဆိုရင်ဥမာလူတစ်ယောက်ကကိုယ့်ကိုဟုတ်ခက်ကြမ်းကြမ်းပြောတယ်ဆိုပါတော့အဲ့ဒါကိုကသွားပြီးတော့ judge လုပ်လိုက်တာဒီလူကရိုင်းနေဆိုပြီးတော့စိတ်ထဲမှာအဲ့လိုသွားပြီးတော့ judge လုပ်လိုက်တယ်အဲ့လိုသွားပြီးတော့မြင်တဲ့ခါကျသွားပြီးတော့မြင်တဲ့ခါကျမှကိုယ့်ရဲ့စိတ်ထဲမှာမခံကျင်တဲ့စိတ်ကပုံများတာငါပေါ်မှာရိုင်းနေငါပေါ်မယုံသေးဘူးယုံသေးမှုမရှိဘူးငါမလေးစားဘူးဆိုတဲ့စိတ်အဲ့စိတ်သွားဖြစ်ပေါ်လာတဲ့ခါကျမှတစ်ဖက်သားပြောတဲ့ဟာကိုကိုယ့်ရဲ့စိတ်ထဲမှာပို့ပြီးတော့ခံရခက်တယ်ဒါကြောင့်ဒီနေရာမှာအမြင်ကိုပြောင်းရမယ်ဘယ်လိုအမြင်ပြောင်းမှာတော့ဆိုတော့မချေမငံပြောတဲ့ပုဂ္ဂိုလ်ဟာ तू က stress အရင်သိများနေတယ် stress သိများနေတယ် तू ဒုက္ခရောက်နေတယ် तू emotion ကို तू ပြန်ပြီးတော့ manage လုပ်တာနိုင်ရလားမသိပါဘူးဆိုပြီးတော့အဲ့ဒီလိုတနာတဲ့စိတ်လေးမွေးပေးပါတဲ့အဲ့ဒီတနာတဲ့စိတ်မွေးပေးတာဘယ်လောက်ကြာအောင်စက္ကန့်30ပဲကြာမယ် half a minute စက္ကန့်30ပဲကြာအဲ့စက္ကန့်30ကသူနဲ့ကိုနဲ့ relationship သူနဲ့ကိုနဲ့ဆက်ဆံရေးဟိုဟာတင်းငိမ်အောင်ပြန်လုပ်ပေးတယ်အဲ့ဒီလိုမဟုတ်ဘူးဆိုရင်သူကငါ့ကိုဒီလိုပြောမလေးမစားပြောတယ်ငါဘာကောင်းမှန်းသိအောင်ငါပြန်ပြောလိုက်မယ်ဆိုတော့အတွေးတွေဝင်တတ်တယ်အဲ့ဒီအတွေးတွေဝင်ပြီးဆိုဒုက္ခလည်းပဲကိုယ့်ကို negative ပုံစံမျိုးနဲ့ကြည့်တယ်ကိုကလည်းသူ့ကို negative ပုံစံမျိုးနဲ့ကြည့်တယ်အဲ့ဒီလိုမျိုးဖြစ်ရင်ကရုဏာအလုပ်တဲ့ပုဂ္ဂိုလ်တွေတော့မှဆက်ဆံရေးတွေဟိုကြဆင်းတတ်တယ်အလုပ်တဲ့နေရာမှာအလုပ်တဲ့နေရာမှာဒါလောက်အသက်ကယ်တဲ့အလုပ်ကိုလုပ်တာတော့မှ job satisfaction ဆိုတာဒီလုပ်ငန်းခွင်မှာဟိုခြေနှံ့မှုမရနိုင်ဘူးခြေနှံ့မှုမရနိုင်ဘူးနောက်တစ်ခုကကရုဏာအခြေခံပြီးတော့ကြည့်ဖို့ compassion ဆိုတာလေအဲ့ဒါကဘယ်လိုတော့ဆိုအားကိုးရမရှိတဲ့လူနာတွေနောက်တို့ကနေတဆင့်ကူးသွားနိုင်မဲ့လူနာတွေအဲ့ဒီကနေတဆင့်တိုင်းတစ်ပြည်လုံးကိုဟို lockdown ထိတာဟိုစီးပွားရေးကျန်းမာရေးပညာရေးတွေထိတာတော့ဒီတဲ့ပို့ပြီးတော့အခုလည်းထိနေပါပြီဒီတဲ့ပို့ပြီးတော့ထိမှာတော့အဲ့ဒါမျိုးကိုယ့်ရဲ့စိတ်ထဲမှာမြင်ပြီးတော့ဒီပြဿနာကြီးကိုဖြေရှင်းတဲ့နေရာမှာငါပါဝင်မယ်ငါကအဖြေမှန်ထဲမှာ solution ထဲမှာပဲပါမယ်ပြဿနာထဲမှာမပါဘူး I'm going to be part of the solution not part of the problem အဲ့ဒီလိုစိတ်ကိုထားပါလေကိုပြဗီဒီယိုကလစ်ပြပါအောင်When up In my job, I meet people on the worst day of their life. I'm an intensivist, a physician who specializes in intensive care medicine. If you become my patient, it's because you need life-sustaining therapies in the ICU. Lately, I've been rethinking how I care for people. Let me tell you why. On February 27, 2007, on a snowy stretch of highway outside of Uppsala, Sweden, 2 buses collided head-on. This is what was left of one of the buses. 6 people died, but miraculously, 56 people were saved. 5 years later, researchers asked the question, what do survivors remember? They interviewed every survivor, and using a rigorous qualitative research methodology, they found 2 common themes in the data. The first was expected, the physical pain that they felt at the moment of impact.
But the other theme? A lack of compassion from the caregivers at all the hospitals. That's what they remembered 5 years later. These data have begun to open my eyes to a stark reality. In healthcare, we are in the midst of a compassion crisis. Scientists define compassion as an emotional response to another's pain or suffering involving an authentic desire to help. It's different from sympathy or empathy, which are the feeling and understanding components, in that compassion also involves taking action. So here are the data. Research from Harvard University found that nearly 50% of Americans believe that our healthcare system and our providers are not compassionate. 2/3 of patients have had a meaningful healthcare experience with a lack of compassion. Rigorous research show that 70% of opportunities for compassion are missed by physicians, and compassion comprises less than 1% of all communications by physicians to patients. These data are compounded by an epidemic of burnout in healthcare providers. Burnout is characterized by depersonalization, which is an inability to make a personal connection. And in the era of electronic medical records, rigorous research shows that healthcare providers spend more time looking into computer screens than looking patients in the eyes. Based on all of these data, I conclude we have a compassion crisis indeed. But here's the big question. Does it matter? Does compassion really matter? Now, you may say, of course compassion matters. We have a moral imperative. It's part of the art of medicine. And of course, I agree. But is compassion just in the art of medicine? Or are there also evidence-based effects belonging in the science of medicine? And what is the evidence? In addition to being an intensivist, I'm also a physician scientist. In other words, I'm a research nerd. I like data, and my hypothesis was that compassion matters for patients, for patient care, and for those who care for patients. So I went to the biomedical literature, and I used a methodology called systematic review. So over 2 years through the National Library of Medicine, I reviewed more than 1,000 scientific abstracts, more than 200 research studies in total. And today I share with you what I found. The effects of compassion on patients, on patient care, and specifically the costs of care, and on those who care for patients, our healthcare providers. There are more than 20 distinct mechanisms of action by which compassion can have beneficial effects on patients. Let's go to the data. Let's start with the practical. If you have compassion for patients, you may be more likely to be meticulous about their care, or have higher quality standards and lower likelihood of making a major medical error. But there are also physiological effects. Compassion can buffer stress-mediated disease. Compassion can also modulate a patient's experience of pain. There are neuroendocrine effects. So in patients with diabetes, research shows that high physician compassion is associated with an 80% higher odds of optimal blood sugar control and 40% lower odds of acute metabolic complications. There are also immune system effects. So in a University of Wisconsin study in patients with the common cold, high physician compassion, as rated by patients, was associated with enhanced immune response, shorter duration of symptoms, and lower severity of symptoms. And importantly, compassion can impact patient self-care. If you care deeply about patients, and they know that, they may be more likely to take their medicine. In a Johns Hopkins study of 1,700 patients with HIV, researchers asked patients, does your physician know you as a person? Knowing the patient as a person was associated with 33% higher odds of adherence to therapy and 20% higher odds of having no detectable virus in the blood. Compassion has also been associated with lower healthcare costs, which are a major factor in the health of our economy. In primary care, for example, research from the University of Rochester and UC Davis have shown that compassionate, patient-centered care
is associated with lower discretionary resource utilization. So fewer diagnostic tests, fewer referrals to specialists, fewer unnecessary hospitalizations, and lower total healthcare charges. So here's the bottom line. If healthcare providers actually spend more time talking to patients, maybe we don't need so many tests and referrals. But what about time? We've all heard the expression, time is money, but time is also a vital factor in the efficiency and the economics of healthcare. So here's a staggering number, 56. Research from Harvard University shows that 56% of physicians believe they do not have time for compassion. This is in the context of a classic study from Princeton University on helping behaviors, which found that it wasn't the intrinsic belief of the importance of helping by the potential helper. It was whether or not the potential helper believed they had enough time to help. So how long does it actually take for a meaningful expression of compassion? To address this, researchers from Johns Hopkins University did a randomized controlled trial in patients with cancer who were having a consultation with the oncologist. And in this randomized trial, the primary outcome measure was anxiety. And if you have cancer, that's a pretty important outcome measure. So they found that patients randomized to a compassion intervention from the oncologist had less anxiety than usual care. So what was the compassion intervention? I could describe it for you, but instead I'm just going to read it to you. From the oncologist at the beginning of the consultation. I know this is a tough experience to go through, and I want you to know that I am here with you. Some of the things that I say to you today may be difficult to understand, so I want you to feel comfortable in stopping me. If something I say is confusing or doesn't make sense, we are here together and we will go through this together. And at the end of the consultation, the oncologist said, I know this is a tough time for you, and I want to emphasize again that we are in this together. I will be with you each step along the way. So how long did that take? They timed it, 40 seconds. So this randomized trial shows that all you need is 40 seconds of compassion to make a meaningful difference. Importantly, 40 seconds of compassion can be a powerful therapy for the giver too. And this is important because these data are not just applicable to healthcare workers, but to everyone here today. Science shows that compassion for others can have a direct, positive effect on your own well-being. Neuroscience studies show that compassion for others can trigger reward pathways in the brain and positive emotion that can buffer or even counteract the activation of stress pathways and negative emotion. So, in effect, compassion for others can make you forget your own worries, at least temporarily. So now this is where the science meets the personal. A couple of years ago, after nearly 20 years of working in the ICU and meeting people on the worst day of their life, I came to a stark realization. I had almost every symptom of burnout. And let me assure you, that's not a good place to be. It can be a dark place. Currently, the recommended prescription for burnout is what I call escapism. Get away, detach, pull back, go on some nature hikes or whatever. But I was not buying it because I believed that the antidote to burnout had to be at the point of care, in personal connection, human connection, not an escape. So what was I supposed to do? Well, I did the only thing I knew how to do. I took the research nerd approach. And armed with the data
that 40 seconds of compassion can be a powerful therapy for the giver too, I decided to do an experiment on myself. I was the only research subject in this experiment. I was the N of 1. So I tested the hypothesis that my 40 seconds of compassion would transform my experience. I connected more, not less. Cared more, not less. Leaned in rather than pulling back. And that was when the fog of burnout began to lift. My 40 seconds of compassion changed everything for me. Now, you might be thinking, I'm speaking on the power of compassion. I must be the most compassionate doctor. But the truth, if I'm being honest, is that I'm still a work in progress. I'm working hard at compassion every day, but I see it now. And thankfully, science shows that change can happen. I used to think that people were either wired for compassion or they were not. But the preponderance of evidence in the scientific literature, both in healthcare workers and in the general population, shows quite clearly that compassionate behaviors can, in fact, be learned. And that is good news indeed. So now it's time to answer the big question that I posed to you at the beginning. Does compassion matter? My systematic review of the literature now complete. 1,000 scientific abstracts, 200 research manuscripts, and one life-changing N of 1 experiment behind me. I now conclude with confidence. Compassion matters. For patients, for patient care, and for those who care for patients. Compassionate care belongs in the domain of evidence-based medicine. I no longer believe in this paradigm behind me, this historical paradigm. I now believe in this one. Because I found that there is science in the art of medicine, and the science is strong. I like to call this field compassionomics. It's the convergence of the science and the art of medicine. I will close just by acknowledging that you don't have to be a healthcare worker to feel burned out. And if you do, I suggest that you test the compassion hypothesis for yourself. Do your N of 1 experiment. Look and see those around you in need of compassion and give them your 40 seconds of compassion. See how it transforms your experience. But don't do it because I say so. Do it because science says so. 40 seconds of compassion can change everything for a patient. It changed everything for me. It can change everything for you too. And that is the power of 40 seconds. Thank you. အခုဒီဗီဒီယိုထဲမှာတွေ့ရတဲ့ဟာကစိတ်ဖိစီးမှုများတဲ့လုပ်ငန်းတွေမှာICU တို့နောက်ပြီးတော့ဒီလို COVID center တို့ပေါ့နော်အဲ့ဒါ resilience ဆိုတာကိုယ့်ရဲ့စိတ်ကျန်းမာရေးကိုယ့်ရဲ့ခန္ဓာကိုယ်ကျန်းမာရေးကြံ့ကြံ့ခိုင်မှုရှိအောင်ဘာလုပ်ဖို့လိုအပ်တယ်ဆိုကရုဏာရှိဖို့လိုအပ်တယ်ကရုဏာဆိုတဲ့ compassion သူ့ဒီတိုင်းဖြစ်လာတာမဟုတ်ပါဘူးဗုဒ္ဓမြတ်စွာဘုရားကဘာမိတ်တုံးဆိုကရုဏာကိုဘယ်သူမှကိုလာပေးလို့ရတာမဟုတ်ဘူးတော့ဝယ်ယူလို့လည်းမရဘူးဘာလို့အမှားတော့ဆိုတော့ဘာဝိတာဘဟုလိကတာတဲ့ကိုယ့်အကို training လုပ်ယူရမယ်ကိုယ့်အကို exercise လုပ်ယူရမယ်ဒါကြောင့်ဒီလို Fortune Plaza Happy COVID Center မှာလာပြီးတော့ကုညီနေကြတဲ့ဆရာဝန်ကြီးတွေဆရာဝန်မကြီးတွေဒုနာပြုတွေ volunteer တွေ management team တွေ
IT team တွေဒီလိုပေါ့နော် support team တွေအကုန်လုံးအလှူရှင်တွေအကုန်လုံးတမင်သက်အချိန်လေးပေးပြီးတော့နော်တစ်ချိန်ကို2မိနစ်3မိနစ်အဲ့ဒီလိုကရုဏာစီကိုစိတ်ရအောင်ပို့ပြီးတော့ကရုဏာ exercise လုပ်ဖို့လိုအပ်တယ် compassion exercise လုပ်ဖို့လိုအပ်တယ်လုပ်ဖို့ဆိုတဲ့နေရာမှာလူနာကိုကြည့်ပြီးတော့ပထမဆုံးလုပ်နိုင်တယ်မဟုတ်နဲ့ကိုယ့်ကိုကြည့်ပြီးတော့လုပ်နေကိုကအရန်ကိုပင်ပန်းပြီးတော့စိတ်တူလာတယ်ဘေးနားမှာရှိတဲ့လူတွေကိုစပြီးတော့စိတ်တူလာတယ် negative အတွေးတွေဝင်လာတယ်ဆိုရင်အဲ့အချိန်မှာကိုယ့်အကိုပြန်ပြီးတော့ကရုဏာပွားပါကိုယ့်ကိုပြန်ပြီးတော့သနာပါတဲ့ You need to be kind to yourself ကိုယ့်အကိုသနာကျင်နာမှုမေတ္တာရှိရမယ်အဲ့ဒီအချိန်မှာကိုယ့်အကိုပြန်ပြီးတော့ကိုယ့်ကိုပြန်ပြီးတော့ဝေဖန်တာတို့တခြားတို့ဝေဖန်တာအဲ့လိုမျိုးတွေအရင်လှုပ်ချင်တယ်လှုပ်ချင်ပြီဆိုရင်အဲ့ဒီအချိန်မှာကိုယ့်ရဲ့ stress level ကတိတ်မြင့်နေပြီဆိုတော့အဲ့ဒါလေးကိုသတိထားပေးပါ self awareness လေးရှိဖို့လိုအပ်တယ်နောက်ပြီးပြီဆိုရင်ငါတို့အလုပ်လုပ်နေတဲ့ဒီနေရာဒီ center မှာလူတွေအကုန်လုံးကအရန်ကို stress များတဲ့နေရာဒါကြောင့်အလွယ်တကူစိတ်ဆိုးနိုင်တယ်အလွယ်တကူအပြောဆိုမှားနိုင်တယ်အလွယ်တကူဆုံးဖြတ်ချက်မှားနိုင်တယ်ဆိုပြီးတော့အဲ့ဒါလေးသတိထားပါသတိပြုမိတယ်ဆိုရင်ဒီယောက်ကသူ့ရဲ့ stress ကိုမကင်ထွယ်နိုင်လို့သူတကူအပြောမှားတယ်ဆိုရင်သူ့ကိုကကူညီဖို့အစဉ်သင့်ရှိတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့မကူညီရုံနဲ့မကဘူးသူ့ရဲ့ stress ကကိုယ် stress ဖြစ်လာတယ်ကိုယ် stress ကလည်းပဲသူ့ stress ဖြစ်သွားတယ်ဒါကြောင့် awareness နှစ်ခုရှိတယ် self awareness ကိုယ့်ရဲ့ stress ကိုသိတာနောက်တစ်ခုက social awareness တခြားလူတွေရဲ့ stress ကိုသိတာသိပြီးတော့ကိုယ့်ရဲ့ stress ကို regulate လုပ်နိုင်တယ်နော် self regulation ဆိုကိုယ့်ရဲ့ stress ကိုထိန်းနိုင်တယ်ပေါ့ထိန်းနိုင်မယ်ဒါကြောင့်မလို့ချမ်းတဲ့အချိန်လေးဆရာကြီးတွေဆရာမကြီးတွေနောက်ပြီးတော့ volunteer တွေနဲ့ဘုံမှာ3မိနစ်တရားထိုင်ခြင်းတယ်3မိနစ်အတူတရားထိုင်ခြင်းတယ်3မိနစ်တရားထိုင်တဲ့နေရာမှာကိုယ့်ဟာကိုယ်အောက်ဆီဂျင်ပေးတာလေအသက်ရှူတယ်ဆိုတော့ကိုယ့်ကိုအောက်ဆီဂျင်ပေးတာကိုယ့်အကိုအောက်ဆီဂျင်မပေးနိုင်တဲ့ခါကျတော့စက်နဲ့အောက်ဆီဂျင်ပေးရတာလေအခုခါကျတော့ကိုယ့်အကိုအောက်ဆီဂျင်ပေးတာကိုယ့်အကိုအောက်ဆီဂျင်ပေးတဲ့နေရာမှာလည်းပဲ compassionate attitude ကရုဏာသဘောထားအမြင်ထားဖို့လိုအပ်တယ်ဘုံမတို့ဒီခန္ဓာကိုယ်အောက်ဆီဂျင်မရှိရင်မနေနိုင်ဘူးအဲ့ဒါကြောင့်မို့လို့အောက်ဆီဂျင်ကို supply လုပ်ပေးတယ်ဒီခန္ဓာကြီးကိုတဏှာတဲ့အနေနဲ့ဒီခန္ဓာကြီးကိုကိုယ့်ရဲ့သားသမီးလို့သဘောထားပါသားသမီးလို့သဘောထားပြီးရင်သူ့ကိုအစာကျွေးတယ်လို့အခုခါလည်းပဲသူ့ကိုအောက်ဆီဂျင်ကျွေးပါအောက်ဆီဂျင် supply လုပ်ပါဝင်လေထွက်လေနော် slow and gentle breathing ညင်ညင်သာအသက်ရှူပြီးတော့ဟိုအဆုတ်ထဲရောက်သည်အထိအဆုတ်ထဲအောက်ဆီဂျင်ရောက်သည်အသက်ရှူပေးပါဟိုအုံနောက်ထဲမှာအောက်ဆီဂျင်ရောက်သည်အထိညင်ညင်သာနဲ့ချက်ချနအသက်ရှူပေးပါနံပါတ်1အသက်ရှူပြီးဆိုရင်အသက်ရှူနေတဲ့အချိန်မှာကိုယ့်ရဲ့ခန္ဓာကိုယ်မှာပင်ပန်းနေတဲ့အရေးအအောင်နေရှိလားဥပမာကိုယ့်ရဲ့ muscle တွေကိုယ့်ရဲ့ကြွက်သားတွေတင်းနေသလားတကယ်လို့တင်းနေတယ်ဆိုရင်တင်းနေတဲ့ muscle ကိုတခါရဲတဏှာတဲ့စိတ်ကရုဏာတဲ့စိတ်လေးနဲ့ကြည့်ပေးလိုက်ပါ muscle ကိုကရုဏာဖြစ်ပေးပါပြီးရင်ကရုဏာပေါ်မှာထားတဲ့
muscle ပေါ်မှာထားတဲ့ကရုဏာနဲ့ဝင်လေထွက်လေရှုရှိုက်ပေးပါနောက်ပြီးရင်နံပါတ်3ကလူနာတွေပေါ့နော်လူနာတွေတချို့ကကိုယ့်အကိုအောက်ဆီဂျင်မရှူနိုင်ဘူးတချို့ကတော့ရှူနိုင်တယ်ဘယ်လိုပဲဖြစ်ဖြစ်အကုန်လုံးစိတ်ညစ်နေတဲ့လူနာတွေကြီးပဲစိတ်ညစ်နေတဲ့လူနာတွေဘာဖြစ်လို့လဲဆိုတော့ဒီအချိန်မှာသူတို့ရဲ့ကံကြမ္မာကသူများရဲ့လက်ထက်မှာရှိတာ哦အဲ့ဒါကြောင့်မလို့အဲ့ဒီလူနာတွေရဲ့ stress ကိုထွေးကြည့်ပြီးတော့ကရုဏာစိတ်နဲ့သူတို့ပေါ်မှာထားတဲ့ကရုဏာစိတ်နဲ့ဝင်နေထွက်လေရှုပါနံပါတ်1ကမိမိကိုနံပါတ်1ကဒီအောက်ဆီဂျင်ရှုနံပါတ်2ကဒီခန္ဓာကိုယ်ရဲ့ခန္ဓာကိုယ်မှာရှိတဲ့ muscle တွေတင်းနေသလားပင်ပန်းနေသလားတင်းနေတယ်ဆိုရင် is a sign of tiredness ဒါပင်ပန်းနေဆိုတဲ့အရေးအယောင်ပဲနံပါတ်3ကျတော့လူနာတွေခရုဏာပွားနံပါတ်4ကျတော့ဒီမှာအလုပ်လုပ်နေတဲ့ဆရာဝန်ဆရာမတွေ volunteer တွေအလှူရှင်တွေ support staff တွေ management team တွေသူတို့ရဲ့စိတ်ဖြစ်စီမှုအဲ့ဒီဟာကိုစိတ်ထဲမှာလက်ခံပြီးတော့သူတို့ကိုခရုဏာဖွာပါသူတို့ကိုသနာတဲ့စိတ်မွေးပါတဲ့ကဲစမယ်ညင်သာသာနော်ညင်သာသာလေးထိုင်ပါနောက်ပြီးတော့လက်ကိုဒီတိုင်းချထားပါလက်ကိုအောက်ချထားလိုက်နော်ပြီးမျက်လုံးကိုညင်သာသာပဲမျက်လုံးကိုညင်သာသာပဲပိတ်ထားပါတဲ့ပြီးရင်ဝင်လေထွက်လေကြကြနနရှူရှိုက်ပါအဆုတ်ထဲအထိရောက်အောင်အောက်ဆီဂျင်ပို့ပေးပါအသက်ရှူတဲ့အခါမှာအဆုတ်ထဲရောက်အောင်နောက်ပြီးတော့အုံနောက်ထဲရောက်အောင်အသက်ရှူပေးပါmust တတ်ထားတဲ့အတွက်ကြောင့်မလို့အသက်ရှူတာနှစ်ခုလို့မဟုတ်ဖက်နဲ့နည်းနည်းချင်းကြကြဖြစ်နေတာတွေ့ရလိမ့်မယ်ဒါပေမဲ့ညင်သာသာလေးအသက်ရှူရင်ဒီ must တတ်ထားတာကိုလက်ခံလိုက်ပါတတ်ထားဖို့လိုအပ်တယ်အဲ့ဒီကြားရနေပြီးတော့အသက်ရှူလို့ရပါတယ်ညင်သာသာလေးအသက်ရှူပါအခုတခါကြွက်သားတွေတင်းနေသလားနဖူးတို့ဘာပြင်တို့မေးစီတို့အဲ့ဒီနေရာတွေမှာအကျော်တွေတင်းနေသလားတင်းနေတယ်ဆိုရင်တင်းနေတဲ့အကျော်တွေကိုတဏှာတဲ့စိတ်နဲ့ဝင်လေထွက်လေကြကြနနာရှူရှိုက်ပေးပါ
ပခုံးနဲ့တင်းနေသလားနောက်ပြီးတော့1 byte နော်1 byte တစ်လျှောက်မှာအကျော်တွေတင်းနေသလားတင်းနေတယ်ဆိုရင်ပင်ပန်းလုပ်ပါတင်းနေတဲ့ကြွက်သားတွေတော့ဝင်လေထွက်လေလုံလောက်ရှူရှိုက်ပေးပါရှူရှိုက်ပြီးတော့ relax လုပ်ပါအခုတခါလူနာတွေကိုမျက်စိတမမြင်အောင်ကြည့်ပြီးတော့ဝင်လေထွက်လေရှူရှိုက်ပါလူနာတွေကိုတနာတဲ့စိတ်နဲ့ဝင်လေထွက်လေရှူရှိုက်ပါအခုတခါဆရာဝန်တွေကရောသူနာပြုတဲ့ရောသူနာဆရာဝန်ဖြစ်သူနာဖြစ် volunteer တွေဖြစ် management team တွေဖြစ်နာပင်ပန်းနေတဲ့ပုဂ္ဂိုလ်တူကိုတည်တဲ့ပုဂ္ဂိုလ်တူသူကိုမျက်စိနဲ့မမြင်အောင်ကြည့်ပြီးတော့ကရုဏာပွားပေးပါတနာတဲ့စိတ်နဲ့သူကို embrace လုပ်ပေးပါ embrace လုပ်ပေးပါပင်ပန်းပြီးတော့လူလဲပင်ပန်းစိတ်လဲပင်ပန်းဖြစ်နေတဲ့အဲ့ဒီပုဂ္ဂိုလ်ကိုကရုဏာနဲ့ compassion နဲ့ embrace လုပ်ပေးပါ comfort လုပ်ပေးပါပြီးရင်နောက်တစ်ယောက်ပြောင်းပါနောက်က embrace လုပ်ပါအခုတခါဝင်လေထွက်လေစီကိုစိတ်ပြန်ပို့ပါနှာသီးဝါကိုစိတ်ပြန်ပို့ပါဝင်လေထွက်လေရှူရှိုက်ပြီးတော့ကိုယ့်ရဲ့အဆုတ်ကိုဝင်ဒီအောက်ဆီဂျင်ပြန်ပြီးတော့ supply လုပ်ပါကဲအချိန်စီးပါပြီဒါ3မိနစ်4မိနစ်လောက်ပဲအချိန်ကြာပါတယ်အဲ့တော့လုံးဝအချိန်မရဘူးဆိုရင်10မိနစ်လောက်ထိုင်ပြီးတော့လှုပ်နောက်ပြီးတော့နောက်တစ်နာရီ2နာရီကြာတဲ့အခါမှာ10မိနစ်လောက်အဲ့လိုလှုပ်ပေါ့နော်အဲ့လို break ယူပြီးတော့တစ်နာရီကို10မိနစ်ဒါမှမဟုတ်
2 ကို2မိနစ်အဲ့ဒီလို break ယူပြီးတော့ဒီလိုလုပ်တယ်ဆိုရင်ကိုယ့်ရဲ့ resilient ကိုယ့်ရဲ့ immunity လည်းကိုယ်ထိန်းထားနိုင်တယ်ကိုယ့်ရဲ့ emotion ကိုလည်းပဲကိုယ်ထိန်းထားနိုင်တယ်နောက်တခြားလူတွေကိုလည်းပဲတခြားလူတွေကိုယ်နားလည်ပေးနိုင်တယ် connection ရှိတယ်ပေါ့အဲ့လိုမဟုတ်ဘူးဆိုရင် stress အများတဲ့အခါမှာကိုယ် disconnect လုပ်တတ်တယ်အဲ့လူတွေနဲ့ disconnect လုပ်ပြီးဆိုရင်စကားပြောတာအဆင်မပြေတော့ဘူးကဲဟိုအများအတွက်နော်ဒီကိုကြိုးစွန့်ပြီးတော့လူနာတွေရဲ့အသက်ကိုကာကွယ်နေလူနာတွေရဲ့အသက်ကိုကယ်ဆယ်နေတဲ့ပုဂ္ဂိုလ်များနောက်ပြီးဒီကတ်ယောဂကြောင့်တစ်နေ့အလုံးမှာဖြစ်နေတဲ့စီးပွားရေးကျဆင်းမှုအဲ့ဒီဟာကိုဒီထက်ပိုပြီးတော့မဆိုးနေမကောက်ဒီထက်ပြန်ပြီးတော့ကောင်းအောင်လှုပ်ဆောင်နေကြတဲ့ပုဂ္ဂိုလ်တွေအားလုံးဂျမ်းမှာချမ်းသာစေဖို့အတွက်ဘုံမောကဘုဇင်တော့တက္ကထာရွတ်ပြီးတော့အဲ့ဒါမေတ္တာပို့ပေးမယ်နော်ဘုဇင်ခောတတိသင်္ခါဒေါဓမ္မနံဝိစေယောတထာဝိရိယံဘိတိပတ္တိဘုဇင်္ဂါသတထာပရိဓမ္မတုဘိက္ခဘုဇင်္ဂါတတ္ထေတိသဗ္ဗဒတိနာမုနိနာသမဒက္ခတာဘာဝိတာဘဟုလိကတာသံဝတ္တန္တိအဘိညာယနိဗ္ဗာနာယသဘောတိယဧထေနသစ္စာဝိစေနသုတိတေဟောတုသဗ္ဗတာဧထေနသစ္စာဝိစေနသုတိတေဟောတုသဗ္ဗတာဧထေနသစ္စာဝိစေနသုတိတေဟောတုသဗ္ဗတာသာဓုသာဓုသာဓုကဲဆေးအိုကြီးတို့ဒုဆေးအိုကြီးတို့ဆင်ပြေပြီလားဟဲ့နောက်တစ်ခါလို့ရင်လည်းပြောတော့ဘုံဘုံဒီလိုထေအားထိုင်တဲ့ဟာလေတော့နိုင်မလို့ပါဘူး7 မိနစ်လောက်ဆိုရင်ဒီပြောရတယ်တိတ်မပါပဲနဲ့ဒီလို guided meditation လုပ်တဲ့ဟာ7 မိနစ်လောက်ဆိုရင်ဘုံဘုံလုပ်ပေးနိုင်တယ်7 မိနစ်15 မိနစ်ဆိုရင်အဲ့တော့လုပ်ပေးနိုင်တယ်အေးဟုတ်ပါပြီဘုံဘုံဟောတာခဏတော့ကပမောက္ခကြီးဟောတာပါဟုတ်တယ်မလားအေး compassion နဲ့ပတ်သက်ပြီးတော့သူက paper 200နောက် abstract 1000ဖတ်ပြီးတော့မှ compassion အကြောင်းသူပြောတာဟေးအမေရိကမှာတော့မှ compassion ကရုဏာနဲ့ပတ်ကရုဏာဆိုတဲ့ပြင်မဆိုးနဲ့ပတ်သက်ပြီးတော့အဲ့လောက်ထိလုံနေပြီအေးဟုတ်ပြီရှင်ပြားဟောတော့ရှင်ပြားပြရတဲ့ဗီဒီယိုကလစ်ကတတိတော်လေးတော့ဒီစံလာတခုတော့အများကြီးအကျိုးရှိပါတယ်ဟုတ်ပါပြီကောင်းပါပြီအဲ့ဗီဒီယိုလေးပြန်ပြီးတော့ပြကြနော်ပြန်ပြီးတော့ပြအေးဟုတ်ပြီအဆင်ပြေပြီအေးသာဓုသာအကုန်လုံးဖုံးအချီးကျူးတယ်မုဒိတာဖြစ်တယ်ဂုဏ်လည်းယူတယ်ဆိုအဲ့တို့အေးသာဓုသာအလုံးချမ်းသာကြပါစေ